မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့အရင်းနှိမ့်နေတဲ့စစ်ကောင်စီတရုတ်ကိုချင်းကပ်နေရပြီလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြောက်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီလက်ရှိအခြေအနေမှာတော့ဒီအာဏာသိမ်းစစ်ကောင်စီဟာဟလာဒီစစ်ရေးနိုင်ငံရေးရကြီးမားတဲ့စိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရတဲ့ကာလဖြစ်ပါတယ်အထူးသဖြင့်တော့ဟလာဒီရှမ်းပြည်နယ်မြောက်ပိုင်းမှာစတင်ခဲ့တဲ့1027စစ်စင်ရေးနောက်ပိုင်းမှာဟလာရှမ်းပြည်နယ်မြောက်ပိုင်းမှာသာမကဘဲနဲ့ဟလာရခိုင်ပြည်နယ်ဟလာချင်းပြည်နယ်ကယားပြည်နယ်အပါအဝင်ဒီစကိုင်းလိုနေရာမျိုးနဲ့ဒီပဲခူးဘက်အထိပေါ့နော်စစ်ရေးနေရာတွေကစစ်စင်နေရာတွေအရန်ကျယ်ပြန့်လာပြီးတော့ဒီစစ်ရေးအရေးနှိမ့်မှုတွေပို့ပြီးတော့စိုးစိုးဝါးဖြစ်လာတာတွေ့ရပါတယ်ဆိုတော့ဒီအခြေအနေနဲ့အရင်ဆုံးစပြီးဆွေးနွေးပေးပါအောင်ကောင်းဆိုကျွန်တော်တို့အတူချုပ်ပြောမယ်ဆိုရင်တော့ဒီစစ်တပ်ခေါင်းဆောင်တွေကဒီနေ့လက်ရှိတိုင်းမှုတွေရဲ့ခုနပြောသွားတဲ့နေမြေတွေတိုင်းမှုတွေရဲ့အစင်ငါစာတွေကိုအမှန်တိုင်းဖတ်ခွင့်ရမယ်ဆိုရင်တော့တိုက်ပွဲတွေရဲ့အခြေအနေအောက်ခြေတက်တွေရဲ့အနေအထားပြီးတော့စိတ်တပိုင်းဆိုင်ရာအခြေအနေတွေကိုအမှန်တိုင်းတင်ပြမယ်ဆိုရင်တော့ကျွန်တော်မြင်တာကတော့အခုတက်မတော်မှာကြီးတဲ့ဦးစီးချုပ်ဖြစ်တဲ့ဗိုလ်ချုပ်ကြီးစိုးဝင်းကတော့အားသိရမယ်အချက်လက်တွေကိုရနိုင်မယ်လို့ကျွန်တော်တို့ထင်ပါတယ်အဲ့လိုအချက်လက်တွေကိုလည်းနောက်ပိုင်းမှာပို့တယ်လို့ကျွန်တော်တို့သိထားတာရှိပါတယ်ဆိုတော့ပြောရရင်တော့မြန်မာတက်မတော်က10-20ခုစစ်စင်ရေးနောက်ပိုင်းကစပြီးတော့မြောက်ပိုင်းမှာပြန်ပြီးအခြေချဖို့မလွယ်တော့ဘူးအဲ့ဒီတိုက်ပွဲတွေမှာစစ်ကောင်စီဘက်ကနေအလံပြူထောင်တာတွေ့ရတယ်ထွက်ပြေးတာတွေ့ရတယ် CDM လုပ်တာတွေ့ရလက်နက်ချတာတွေ့ရတယ်အဲ့တော့ဒီပွဲမှာဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရှုံးတယ်လို့ကျွန်တော်တို့ကောက်ချက်ချလို့ရပါပြီအဲ့တော့တက်ထဲမှာဆိုရင်လည်းဗိုလ်ချုပ်ကြီးမင်းအောင်လှိုင်အပေါ်မှာယုံကြည်မှုတွေထောက်ခံမှုတွေအတော်ကိုရော့ကျသွားခဲ့ပြီလို့ကျွန်တော်တို့သိရတယ်ဒါကလည်း10 operation ရဲ့နောက်ပိုင်းမှာတွေ့ရတဲ့အချက်လက်တွေဖြစ်ပါတယ်ဆိုတော့ဒီလိုဖြစ်နေတာဟာသူ့ရဲ့အခက်ဟာဒီဘက်ကတော်လန်နေတဲ့သူတွေရဲ့အချက်လားပေါ့နော်ဒါကလည်းကျွန်တော်တို့အရေးကြီးတဲ့မိကွန်းတစ်ခုဖြစ်တယ်ဟလာနေပြည်တော်မှာပွဲခံပြီးကျင်းပနေရတယ်နေပြည်တော်ကစစ်ရှုံးမင်းသားအဖြစ်ကိုရောက်သွားတာတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ပေါ့နော်အဲ့တော့ဒါပေမဲ့အသေးအတွက်အရှင်အတွက်လို့ပြောတဲ့အခါမှာတော့ကျွန်တော်မြင်တာကတော့အခုချိန်မှာစစ်ကောင်းဆောင်ရောစစ်ကောင်စီထဲမှာရှိတဲ့ကောင်းဆောင်တွေရောသူတို့ဒီနေရာကနေဒီအခြေအနေကနေရုံးထွက်ဖို့အရှင်ထွက်ဖို့စ조사နေတယ်လို့သုံးသပ်လို့ရပါတယ်ဒီအာနာသိန်းကောင်းဆောင်တွေရဲ့ဒီထုံးစံရပါလေသူတို့စီရေးနိုင်ငံရေးနဲ့တခြားရေးတွေမှာဒီရေးနှိမ့်လာပြီဆိုလို့ရှိရင်တပားသူတွေကိုအပြစ်ဖို့တာပေါ့သူတို့အပြစ်မဟုတ်ဘူးတပားသူတွေအပြစ်ဆိုပြီးတော့အပြစ်ဖို့လေးရှိတယ်ဆိုတော့လက်ရှိရင်ဆိုင်ကြုံတွေ့နေရတဲ့အရေးနှိမ့်မှုတွေမှာလဲဟာဒီတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုအပြစ်ဖို့တာပြည်သူတွေကိုအပြစ်ဖို့တာအမျိုးမျိုးသူအပြစ်ဖို့ပြောဆိုမှုတွေကိုလည်းကျွန်တော်တို့တွေ့ရပါတယ်ဒီဇင်ဘာ4ရက်နေ့ကဒီစစ်ကောင်စီအစည်းအဝေးမှာဆိုရင်လည်းအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တိုင်းသားလက်နက်ကိုင်တွေကြောင့်ဆိုပြီးတော့အပြစ်ဖို့ပြောဆိုတာနောက်ပြီးတော့ဓာတ်တွေကြောင့်စိုးရတဲ့အခြေအနေရင်ဆိုင်ရမယ်ဆိုပြီးတော့ချင်းကြောက်တာတွေပြောတာလည်းတွေ့ရတယ်ဒါပေမဲ့စိတ်ဝင်စားစရာကောင်းတာတစ်ခုကိုလည်းအဲ့မှာတွေ့ရတယ်ဓာတ်တွေနိုင်ငံရေးနီလန်းအရဖြေရှာရမယ်ဆိုတဲ့ပုံစံမျိုးနိုင်ငံရေးနီလန်းရတာဆွေးနွေးရမယ်ဆိုတာမျိုးပေါ့ပြောသွားတာပေါ့လေဆိုတော့ဒီပေါ်မှာဘယ်လိုမြင်လဲကွန်စော့အနေနဲ့ရောဆိုတော့စစ်ရေးနိုင်ငံရေးမှာရှုံးနေတဲ့စစ်ကောင်းဆောင်ပေါ့နော်ဒီလိုနိုင်ငံရေးနည်းနဲ့ဖြည့်ရှင်းရမယ်ဆိုပြီးလေသံပြောင်းလာတာလေသံပြစ်လာတာတွေ့ရတယ်ဆိုတော့ဒီလိုစကားကမ်းလှမ်းတာတွေပြစ်ခတ်ရဲစေးလုပ်ခဲ့တာတွေကလည်းအရင်ကလည်းစစ်အစိုးရလက်ထက်အဆက်ဆက်မှာရှိခဲ့တာဖြစ်တော့သူ့ရဲ့နိုင်ငံရေးရဖြည့်ရှင်းမယ်လို့ပြောတဲ့အားကိုတော့ဒီဘက်ကအတိုက်ခံနေရအောင်ဒေါ်နိုင်အုပ်စုတွေရောတန်တရားအများကြီးရှိမယ်လို့ကျွန်တော်တို့ထင်ပါတယ်နံပါတ်1ဒါပေမဲ့ဒီဘက်ကအတိုက်ခံနေရအောင်ခုနကကျွန်တော်ပြောသွားတဲ့စကားထဲမှာဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုအသေးထွက်စေချင်တာလားအရှင်ထွက်စေချင်တာလားဆိုတဲ့ကိစ္စပေါ့နော်အားကြောင့်မဟာဗျူဟာပိုင်းအရေးကြီးသွားပြီလို့ကျွန်တော်တို့ထင်တယ်ဆိုတော့ဘယ်လိုလုပ်ကြမလဲဆိုတဲ့ကိစ္စမှာနိုင်တဲ့စိတ်ရှိတယ်အောင်တဲ့စိတ်ရှိနေပြီဒါပေမဲ့ဘယ်လိုအနိုင်ယူမလဲဆိုတဲ့မဟာဗျူဟာတော့အရေးကြီးတယ်ထင်တယ်ဘယ်လိုအနိုင်ယူကြမလဲဆိုတဲ့ကိစ္စပေါ့နော်ဆိုတော့ဘယ်လိုစိတ်သဘောထားမျိုးနဲ့ဒီဘက်ကအနိုင်ယူဖို့စ조사မလဲဒါကအရေးကြီးတဲ့အချက်တစ်ခုလို့ကျွန်တော်အဒီချိန်မှာထင်တယ်ဆိုတော့လောလောဆယ်မှာတော့တိုက်ပွဲတွေဆက်ဖြစ်နေတယ်စစ်ကောင်စီအနေနဲ့အရှုံးဘက်ကိုရောက်နေတယ်ပြ
မြန်မာပြည်သူတွေကအခု3နှစ်ပြည့်တော့မှအချိန်မှာဆက်ပြီးတောင့်ခံလာတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့သူတို့ရဲ့ဆန္ဒ deeply ဘယ်လောက်ကြီးတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့အဓိကလောက်ရထိုးသလိုပေါ့နော်ဘယ်ဟုတ်ထိုးမှလဲကွက်ပြစ်တိုက်မှလားဒါမှမဟုတ်အရှိုက်ကိုထိုးမှလားဆိုတဲ့ကိစ္စပေါ့ပြီးခဲ့တဲ့10ခွန်မှာတော့ကျွန်တော်မြင်တာကတော့စစ်ကောင်စီရောမြန်မာစစ်တပ်ရောအရှိုက်ကိုအထိုးခံတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဆိုတော့အရေးကြီးတဲ့နေရာကိုရွေးတိုက်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဆိုတော့ဒီလိုပုံစံမျိုးကိုစစ်ကောင်စီကိုဆန့်ကျင်တဲ့အုပ်စုတွေကပို့ပြီးစဉ်းစားလာတယ်အရှိုက်ကိုထိုးမယ်ကွက်ပြစ်တိုက်စရာမလိုဘူးဆိုတဲ့ကိစ္စမျိုးပေါ့နော်အဲ့ဒီမှာလည်းခုနပြောနေကြတာဒီဘက်ကသူတွေစီလုံးညီညွတ်မှုဘယ်လောက်ရှိလဲဘယ်လောက်ထိစိတ်ကန်းရှိလဲCDM နေနဲ့ CDM မလုပ်တဲ့သူတွေကြားမှာဘယ်လောက်ထိနားလည်မှုတွေရှိတယ်လဲဘယ်လောက်စီးရုံနိုင်တယ်လဲဆိုတဲ့ကိစ္စတွေတက်ထဲမှာဆိုရင်လည်းဟလာ CDM လုပ်သူတွေလက်နက်ချသူတွေရှိတယ်လို့ဟိုဘက်ကိုလည်းမပါဒီဘက်ကိုလည်းမပါဘဲနဲ့ဂျားက neutral ဖြစ်တဲ့ပုံစံမျိုးနဲ့နေခြင်းနဲ့တက်တွေလည်းအများကြီးရှိလာနိုင်တယ်ဒါတွေကစစ်ကောင်စီထပ်ပြီးတော့ရိုင်နဲ့သွားနိုင်စေတဲ့အချက်လက်တွေလို့ကျွန်တော်တို့ပြောလို့ရတာပေါ့နော်အဲ့လိုအခြေအနေမှာစစ်ကောင်စီအနေနဲ့ပြည်ရင်းမာတွေမဟုတ်ဘဲနဲ့ပြည်ပဟောထွက်ပြီးတော့ဥပမာအပြင်တရုတ်ကိုချင်းကတ်တာမျိုးတွေရှိတယ်လို့ကျွန်တော်တို့သုံးသပ်တယ်တရုတ်နိုင်ငံကိုရောက်ရှိနေတဲ့အာဏာသိမ်းစစ်ကောင်စီရဲ့နိုင်ငံသားရေးဝန်ကြီးဦးတန်းဆွေဟာဒီဇင်ဘာ6ရက်နေ့မှာတရုတ်နိုင်ငံသားရေးဝန်ကြီးဝမ်ကြီးနဲ့တွေ့ဆုံဆွေးနွေးတာကိုပြုလုပ်ခဲ့တယ်ဆိုတော့အဲ့ဒီဆွေးနွေးတဲ့အခါမှာနေဆက်ဒေတာတည်ငြိမ်ရေးဆိုတဲ့အချက်ကိုလည်းထည့်ပြီးတော့ဆွေးနွေးခဲ့တာကိုတွေ့ရပါတယ်ဆိုတော့ဘာပဲပြောလက်ရှိမြန်မာပြည်ထဲမှာဟလာဒီရှမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်စပ်ဒေသတွေမှာစခန်းသိမ်းမြို့သိမ်းတိုက်ပွဲတွေမှာစစ်ကောင်စီကအရေးနှိမ့်နေခြင်းလည်းဖြစ်တယ်။နောက်ပြီးတခြားနေရာတွေမှာပါအစိုးရပြောခဲ့သလိုပေါ့လေဒီစစ်ရေးနယ်ပယ်ကျပြန့်ကူးဆက်ပြီးတော့မှဒီစခန်းသိမ်းတိုက်ပွဲတွေလက်နက်ချတဲ့အခြေအနေတွေပါဖြစ်နေတဲ့အချိန်လည်းဖြစ်တဲ့အခါကျတော့ဆိုတော့ဒီဟာကတိုက်ဆိုင်နေတာလားပေါ့လေဒါမှမဟုတ်လည်းရည်ရွယ်ချက်ရှိနေတာလားပေါ့ဒါနဲ့ပတ်သက်ပြီးတော့သုံးသပ်ပါအောင်ကောနော်တိုက်ဆိုင်တာမဟုတ်ပါဘူးရည်ချက်ရှိနဲ့တွားတာပေါ့နော်ပြောရရင်တော့ဒီရှောင်းလင်ကျောင်းကတိုင်းဆရာကြီးကိုတွားတွေ့တာပေါ့ဆိုတော့ပေါက်ဖော်ကြီးကိုတွားပြီးတွေ့ရတဲ့အကြောင်းရင်းကတော့ယောဂလက္ခဏာပိုပြီးပြင်းထန်လာတဲ့အတွက်ကြောင့်တွားတွေ့ရတယ်လို့ကျွန်တော်ကတော့မြင်တယ်ဘာကိုပြလဲဆိုတော့စစ်ကောင်စီနေတဲ့ဒီစစ်ပွဲကိုရက်ချင်နေတယ်ဆိုတော့ပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဖတ်တဲ့အခါမှာဒီသတင်းကိုဖတ်တဲ့အခါမှာတော့နိုင်ငံသားဝန်ကြီးဦးတန်းဆွေတွားတဲ့အခါမှာစစ်ကောင်စီရဲ့သတင်းစာတွေမှာဖော်ပြတာကတော့ဟာလာမြန်မာနယ်စပ်ဒေသဟာလာလုံခြုံရေးနဲ့တည်ငြိမ်ရေးပါမယ်နောက်မိုးရေစေဝါရောင်းဝယ်မှုလူကုန်ကူးမှုနဲ့ online ငွေကြေးလိမ်လည်မှုတွေကိုတိုက်ဖြတ်ရေးတို့ပူးပေါင်းဆောင်ရွက်ရေးတို့ဆိုတဲ့ခေါင်းစဉ်တွေတွေ့ရတာဖြစ်ပါတယ်ဆိုတော့တရုတ်နိုင်ငံသားဝန်ကြီးဝမ်ယီနဲ့မြန်မာနိုင်ငံသားဝန်ကြီးတွေ့ဆုံတဲ့အခါမှာလဲဟလာတွေ့ဆုံနေတဲ့အချိန်မှာပဲမြေပြင်မှာဘာတွေဖြစ်နေလဲဆိုရင် MNDAA ကိုကန့်အဖွဲ့ကနေပြီးတော့လောက်ကင်ဌာနချုပ်ကိုတိမ့်ဖို့အတွက်တာဆူနေပြီးပို့ပြီးတော့ရေးကြီးတဲ့နေရာတွေကိုတိမ့်ယူလို့ရနေပြီဆိုတော့တွေ့ရတယ်အဲ့ဒီအချိန်မှာဝန်ကြီးနိုင်ငံသားဝန်ကြီးဦးတန်းဆွေနဲ့တရုတ်နိုင်ငံသားဝန်ကြီးဝမ်ယီတို့ကပီကင်းမှာလက်ဆွဲနှုတ်ဆက်နေတဲ့အချိန်လည်းဖြစ်ပါတယ်ဆိုတော့ပြီးခဲ့တဲ့နှစ်ပတ်လောက်ကတရုတ်ဆန့်ကျင်ရေးဆန္ဒပြပွဲကိုစစ်ကောင်စီကပဲမိစိမ့်ပြပြီးကမကထလှုပ်ပေးခဲ့တယ်ရန်ကုန်မှာအခုတော့ကျွန်တော်တို့မြင်ရတာတရုတ်ခြေတော့ကိုပြေးဖက်တဲ့ပုံစံမျိုးကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့နားလေတော့ကတက်ထဲမှာဆိုရင်အငိမ့်သားဗိုလ်ချုပ်ကြီးတွေကစအခု peace story မှာပါခဲ့တဲ့လူကြီးတွေကစတရုတ်ကိုပြန်ပြီးချင်းကပ်တဲ့နေဆိုတဲ့တိုက်တွန်းမှုတွေရှိခဲ့တယ်လို့ကျွန်တော်နားလည်ထားပါတယ်ဆိုတော့အဲ့ဒီခါမှာအခုတရုတ်နိုင်ငံသားဝန်ကြီးဘာပြောလဲဆိုတာကတော့ဟလာသူ့ရဲ့ policy တိုင်းပြောခဲ့တာကတော့မြန်မာနိုင်ငံမှာမျိုးသားပြန်လည်ရင်ကြားစစ်ရေးနဲ့ political transformation process လို့ခေါ်တဲ့နိုင်ငံရေးအသွင်ပြောင်းမှုကိုအမြန်ဆုံးပြန်လည်ရရှိဖို့တရုတ်ကမျှော်လင့်တဲ့အကြောင်းကိုပြောသွားခဲ့တာတွေ့ရပါတယ်ဒါပေမဲ့မြက်ကွယ်မှာတော့ကျွန်တော်မြင်တာအချက်2ချက်3ချက်ကိုမြန်မာဘက်ကတရုတ်ကိုတောင်းဆိုမဲလို့ကျွန်တော်တို့သုံးသပ်ပြီးတာနံပါတ်1အချက်ကတော့တရုတ်ရဲ့အားအယူပြီးတော့တိုက်ပွဲတွေရပ်ဖို့နဲ့မြောက်ပိုင်း3ဘွဲ့နဲ့စစ်ကောင်စီကြားမှာစကားပြောဖို့ကိုစ조사မယ်လို့ကျွန်တော်တို့ယူဆတယ်အဲ့ဒါနံပါတ်1ချက်နံပါတ်2ကတော့စစ်ကောင်စီအနေနဲ့ဒီ3ဘွဲ့ကိုခွဲပြီးတော့လိုက်လျောပြီးတော့ဆွေးနွေးမဲ့ပုံစံမျိုးရှိနိုင်တယ်လို့ကျွန်တော်တို့သုံးသပ်တယ်အဲ့ဒါကိုဒီ3ဘွဲ့ကလက်ခံမယ်လို့ကျွန်တော်တို့မထင်ဘူးဒါပေမဲ့မြန်မာဘက်ကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့တရုတ်ကိုအချင်းကပ်ပြီးတော့တိုက်ပွဲတွေရက်မယ်ပြီးတော့သူတို့ဘက်ကစကားပြောခြင်းတယ်တရုတ်ရဲ့ဩဇာအာဏာကိုသူ့ရဲ့ဒိတ်အာဝါဒရှိတဲ့ဟာအသုံးချပြီးတော့တရုတ်ကိုပြန်ပြီးတော့ကူညီစေခြင်းတဲ့ပုံစံလို့ကျွန်တော်တို့လုပ်တွက်ပါတယ်ဆိုတော့ဒါပေမဲ့ကိုကန့်မှာစဉ်းစားနေတဲ့ပုံစံကတော့
ကိုကန်းဒေတာတစ်ခုလုံးကို MNDAA ကသူ့အလောက်ထောက်သွင်းပြီးတဲ့ခါမှာအုပ်ချုပ်ရေးပိုင်းကသူစပြီးလုပ်မယ်မြန်မာစစ်တပ်ရှိနေဒီဒေတာဟာတည်ငြိမ်မှုရှိမှမဟုတ်ဘူးဆိုတဲ့ဘက်ကချင်းကတ်တယ်အဲ့ဒီချင်းကတ်မှုကိုလည်းကျွန်တော်ထင်တာတော့တရုတ်ကလည်းသဘောတူနိုင်တယ်လို့ကျွန်တော်ထင်ပါတယ်အဲ့လိုဆိုတဲ့အခါမှာမြန်မာစစ်ကောင်စီအနေနဲ့လက်ရှိအကြီးအကျယ်ကြုံနေရတဲ့စစ်ပွဲရဲ့အခြေအနေအကျဉ်းချက်ကိုရောက်နေတဲ့မြန်မာစစ်ကောင်စီအနေနဲ့အခုချိန်မှာတရုတ်ကိုပြန်ပြီးတော့ခြေထောက်ဖက်ပြီးတော့ဒီစစ်ပွဲကိုရပ်ဖို့နဲ့သူနဲ့မြောက်ပိုင်း၃ဘွဲ့အကြားမှာစကားပြောဖို့ကိုတွားပြီးချင်းကတ်တယ်လို့ကျွန်တော်တို့သုံးသပ်ပါတယ်လက်ရှိအခြေအနေမှာစစ်ရေးကလည်းအချိန်မြင့်နေတဲ့အချိန်ဖြစ်တဲ့အခါကျတော့တရုတ်ကတကယ်လို့တိုက်တွန်းပြောဆိုလာမယ်ဆိုရင်ရောဒီမြောက်ပိုင်းမဟာမိတ်၃ဘွဲ့ကလိုက်ရောမှာလားပေါ့တရားလက်ခံမှာလားပေါ့ဘာလို့လဲဆိုတော့သူတို့ဘက်ကတချို့ဒီပြောတက်မှုတွေပြောဆိုနေကြတာဆိုလို့ရှိရင်ဒီတစ်ချိန်မှအပြတ်မတိုက်နိုင်ခဲ့ရင်နောက်ထပ်တိုက်ဖို့အခက်အခဲတွေရှိလာနိုင်တယ်ဆိုတော့အခြေအနေလည်းသူတို့ပြောနေတာမျိုးရှိတော့လေဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်လက်ခံမယ်လို့ကျွန်တော်မထင်ဘူးအခုမကြသေးခင်ရပဲအဲ့မြောက်ပိုင်း၃ဘွဲ့အပြင်ဟလာ KIA KIO ကိုဟလာတရုတ်ဘက်ကတွဲဆုံမှုတွေရှိတယ်လို့ကျွန်တော်တို့သိထားတာရှိပါတယ်ဒါပေမဲ့အဆင်ပြေမှုမရှိပါဘူးဆိုတော့ဒီဘက်ကတိုင်းသားလက်နက်ကိုင်အဖွဲ့တွေကလည်းတရုတ်ကိုဆက်ဆံနေပေမဲ့လည်းအခုဒီစစ်ပွဲတွေမှာအခု operation 1029လို့မှာဆိုရင်တော့သူတို့ရဲ့ target ကိုသူတို့မရောက်အောင်သွားမယ်ဆိုတော့တန်တိတ်တန်ချထားပြီးသားလို့ပဲကျွန်တော်ထင်ပါတယ်ခုနကကျွန်တော်ပြောသွားသလိုပေါ့ဒီလောက်ကင်တစ်ခုလုံးကိုကိုကန်းကပြန်ပြီးရမယ် MND ရဲ့ပြန်ရမယ်ကိစ္စတော့ကျွန်တော်ထင်တယ်တရုတ်ကသဘောကျမယ်လို့ထင်ပါတယ်လက်ရှိမြေပြင်အခြေအနေမှာစစ်ကောင်စီကစစ်ရေးရရောနိုင်ငံရေးရပါအကြီးကျယ်အကြဆုံးမှုတွေနဲ့ရင်ဆိုင်နေရတယ်လို့ဒီအာဏာသိမ်းမှုကြီးအကြောင်းပြိုဆင်းလာတဲ့စီးပွားရေးအခြေအနေတွေကိုလည်းဒီစိုးစိုးရွားရွားကြုံတွေ့နေရတယ်ဆိုပြီးတော့စီးပွားရေးသုတေသီတွေနိုင်ငံရေးသုတေသီတွေကလည်းဒီပြောဆိုနေတာရှိပါတယ်ဆိုတော့ဒီချက်လက်တွေပေါ်မှာမူတည်ပြီးတော့ပဲဒီစစ်တပ်ရဲ့အခြေအနေဟာဒီစစ်အာဏာရှင်တွေအရှင်ထွက်မလားအသေးထွက်မလားဆိုတော့ဒီပြောဆိုတုံ့တက်မှုတွေတောင်မှပဲရှိလာတာကိုတွေ့ရပါတယ်ဆိုတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပါအောင်ပါတော့ဟုတ်ကဲ့ကိုကျော်ကကျွန်တော်ထင်တာတော့ crisis after crisis ပေါ့နော်အကြက်တဲတွေတစ်ခုပြီးတစ်ခုစစ်ကောင်စီကိုတွားနေတယ်လှိုင်းလုံးနေလို့ပဲတွားနေတာဖြစ်တယ်အဲ့တော့ကျွန်တော်တို့စစ်တပ်ကိုပဲကြည့်မယ်ဆိုရင်မကြသေးခင်ရပဲလားစစ်ပြေးတွေရာဇဝတ်မှုကျူးလွန်တဲ့သူတွေကိုပြန်ခေါ်တာတွေဒါတွေကိုကြည့်မယ်ဆိုရင်တက်ထဲမှာအခြေအနေဘယ်လောက်စိုးနေလဲဆိုတော့ပြရတာလည်းဖြစ်ပါတယ်အချိန်ထဲမှာပဲခုနကိုကျော်ကထောက်ပြသွားသလိုပဲဟလာစီးပွားရေးအခြေအနေကတော်တော်ကိုယိုယွင်းနေတဲ့အနေအထားတစ်ခုကျွန်တော်တွေ့ရတယ်ပေါ့အဲ့တော့ကျွန်တော်ကတော့သုံးသပ်တာကတော့ဒီနေပြည်တော်ကစစ်ရှုံးမင်းသားကြီးပေါ့နော်အဲ့တော့သူထွေးပြီးသားတွေကိုပြန်မြူနေရတဲ့အချိန်ကာလလို့ကျွန်တော်တို့ပြောလို့ရပါတယ်ဒါကြောင့်လည်းသူကနိုင်ငံရေးရဖြစ်ရှင်းမယ်လို့ပြောခဲ့တယ်ဒါပေမဲ့အဲ့စကားကိုပြန်ပိတ်တာပါလဲဆိုတော့ဒုတာဝန်အရေးသုံးမှာတော့သူတို့အကာဝေးရမယ်ဆိုတဲ့ဟာနဲ့ပြန်ပိတ်တာကျွန်တော်တို့တွေ့ရတယ်အဲ့ဒါဒုတာဝန်အရေးသုံးမှာကိစ္စပြောပြီးဆိုရင်တိုင်းသားလက်နက်ကိုင်အဖွဲ့တွေရောဘယ်လောက်ထိလက်ခံမလဲဆိုတာလဲမေးခွန်းတစ်ခုဖြစ်ပါတယ်ဒါပေမဲ့ခုနအဓိကမေးတဲ့မေးခွန်းဖြစ်တယ်အသေးထွက်မလားအရှင်ထွက်မလားဆိုရင်တော့ဗမာစစ်ဗိုလ်တွေကတော့ဘယ်တော့မှအသေးထွက်လိမ့်မရှိပါဘူးသူတို့အရှင်ထွက်ဖို့ပဲရုန်းကန်နေရှိပါတယ်ဒီကာလဒီချိန်နေကာလမှာလည်းကျွန်တော်မြင်တာကတော့သူတို့ဘက်ကအရှင်ထွက်နိုင်မှုလမ်းကိုအသေးအံစူးစမ်းနေတဲ့ကာလတစ်ခုလို့ကျွန်တော်တို့သုံးသပ်ပါတယ်ဟုတ်ကဲ့ကောင်းဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ကကျေးဇူးပါ